ပရိသတ်များလုံးမဲမင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးသွားမယ့်တဲ့ရင်အကြောင်းအရာတွေကတော့အကျမ်းဖတ်အစ်စ်ကောင်စီကကလေး PDF တဲ့ရင်လေးစက္ကံကိုဝေဟင်ရောမြေပြင်မှာပါထိုးဆစ်ဆင်ရလက်နဲ့အင်အားကွာဟသဖြင့် PDF များစက္ကံကိုစွန့်ခွာခဲ့ရတယ်ဆိုရတဲ့တဲ့ရင်ပလဲရွှေဘူချောင်းဦးနဲ့အင်းတော်ကြီးမြို့တို့တွင်တိုက်ပွဲများဖြစ်ပွားပြီး စစ်သား95ခုတည်ဆောင်းနေဆိုရတဲ့တွင်ညံမြို့နယ်တွင်ကြောက်ခွဲယေနမြေစခန်းကို PDF ပူပန်းတက်ဖွဲ့နက်နက်ကြီးများဖြင့်ပိတ်ခတ်ရာစစ်သား9ဦးတည်ဆောင်းနေဆိုရတဲ့တွင်လည်းအတူနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းရေရှင်ကြီးရအနီးရှိကလေးခရိုင်ပြည်သူ့ကာကွယ်တက်ဖွဲ့တက်ရင်လေးဤစခန်းကိုအကြမ်းဖက်ဆစ်ကောင်းစီကမေလ17ရက်နေ့နက်နက်အစဲနိုင်ခံတွင်ဂျက်တိုက်လေးများ am i the device ရဟတ်ရများဖြင့်ဘုံကျဲပြခတ်တိုက်ခိုက်ခဲ့တဲ့အပြင်မြေပြင်မှအင်အားနှရာခန့်ဖြင့်လဲထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးလက်နက်အင်အားမများသဖြင့် PDF များစောက်ခွာခဲ့ရသော PDF ကလေးတက်ရင်၄ထံမှသိရှိရပါသည် စက္ကန့်ရှိကပထမဆုံးဂျဲလီရင်နဲ့ပုံချရတယ်ဒရုန်းအကြီးစားတွေနဲ့လည်းအင်နာကပုံနေလဲကျဲချတယ်ပြီးတော့ MI 35နှစ်စီးရဲ့နောက်ရဟတ်ရင်တစ်စီးရေကဒုံးကြီးနဲ့ပြစ်တယ်စက်တနတ်နဲ့ပြစ်တယ်ပြီးမှမြေပြင်ကနေစစ်ကြောင်းကထိုးစစ်ဆင်တာကျွန်တော်တို့ကပြင်ဆင်ထားခဲ့တယ်စစ်ကြောင်းထိုးလာတာနဲ့ကတုတ်တွေတည်းခုံချပြီးကျွန်တော်တို့19မိနစ်လောက်ခံပြစ်နိုင်သေးတယ်လက်နက်ကမမပြတော့အဆုတ်ပေးလိုက်ရတယ်လို့ PDF ကလေးတဲ့ရင်လေးမှာပြောခွင့်ရတယ်ရဲဘော်မုံပြီးကပြောဆိုပါတယ် စကံအားသောက် ख् ွားပေးကြရတွင် PDF များအကြအဆုံးမရှိပဲဒံရရသူအချို့သာရှိကြောင်းစစ်ကောင်စီမြေပြင်စစ်တောင်းမှစစ်သားများတေဆုံးထိခိုက်မှုရှိကြောင်းသိရှိရပါတယ်။ PDF ကလေးတက်ရင်လေးစကံကိုမြေပြင်မှာခလာယ89မှာဗိုလ်ကြီးရာဇာမျိုးအခပဗိုလ်မှူးတန်းနိုင်ခလာယ26ရှစ်မှာဗိုလ်ကြီးဆွဲသူထွန်းတို့ဦးဆောင်သောအင်အား200ခန့်ရှိစစ်ကောင်စီတပ်ဖွဲ့ကထိုးစစ်ဆင်တိုက်ခိုက်တယ်လို့ PDF ကလေးတက်ရင်လေးကထုတ်ပြန်ပါဗျာ။ စေကောင်စီတပ်ဖွဲ့ကြီးကလေးမျိုးနဲ့တောင်ပိုင်းနယ်စစ်ကြောင်းထိုးလာပြီ။ဒီသကာကွယ်ရေးမဟာမိတ်တပ်ဖွဲ့များနဲ့တိုက်ပွဲများရဆက်ဖြစ်ပွားခဲ့ပြီ။ရေရှင်ရွာအနည်းတွင်တိုက်ပွဲများဆက်လက်ဖြစ်ပွားကာမေလ10ရက်နေ့တွင်အစံဖတ်စစ်သားများကရေရှင်ရွာကိုမီးတင်ရှို့ခဲ့ကာမေလ14ရက်နေ့တွင်ရေရှင်ရွာအနည်းရှိ PDF ကလေးတည့်ရင်လေးစခန်းကိုအပြင်းအထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်ပါသည်။ ရည်ရှင်ရွာကိုဆယ်ရက်နေကစတဲ့မိရှိုးတယ်ပြီးတော့စက်ကစီကကျွန်တော်တို့စခန်းကိုဆစ်ချောင်းထိုးဖို့ပြင်တယ်အညီဝင်းကျင်မှလည်းကင်းပုံးတွေဝှက်ထားတယ်စခန်းပေါ်မှာကင်းထောက်လေးရင်တွေလည်းဝဲတယ်ကျွန်တော်တို့ကထိုးလာမယ်ဆိုတာသိလို့ကတုတ်တွေလည်းတူးထားပြီးသားအခုကလက် net တွေပြည့်အာတွေမနိုင်လို့ဆုတ်ပေးလိုက်ရတာစခန်းမှာမော်ဒင်အတွက်ဆုထားတဲ့ရိတ်ခါတွေအလုံးပာသွားတာပေါ့တနက်တွေကတော့ကျွန်တော်တို့ကိုနဲ့မကွာရှိတာဆိုတော့ကြီးစံတွေနဲ့တချို့မွှေ့နိုင်တဲ့ဟာတွေပစ္စည်းတွေတော့ပါသွားတာပေါ့လို့ရဲပေါမှုံပြီးကပြောပါတယ် အတန်ဖတ်အစ်စ်ကောင်စီတက်ဖွဲ့ကလေးချောင်းမှပြစ်ခတ်မှုများကြောင့်စစ်ချောင်းများရှိရာနေရာများအနည်းငယ်ပ ாக்கு ဲမှုများရှိကြ။လူထိခိုက်မှုရှိမရှိကိုတော့မသိရသေးကြအောင်ရဲပေါ်မုံပြီးကားဆိုပါတယ်။ PDF ကလေးတက်ရင်လေးစခန်းကိုစုပ်ခွာပေးကြပြီနော်။စခန်းရှိမိုးရင်းအတွက်စူဆောင်ထားသောយេខာများစစ်ချောင်းကလေးငယ်များအတွက်ယာယီပြုလုပ်ထားသောစာတင်ចောင်းဆောင်များမီးရှို့အဖြက်စီခံခဲ့ကြကြောင်း PDF ကလေးတက်ရင်လေးထံမှသိရှိရပါတယ်။ စကိုင်းတိုင်းပလဲရွှေဘ၆အုပ်နဲ့ကချင်ပြည်နယ်အင်းတော်မျိုးနෑများတွင်အတန်းဖက်စစ်ကောင်စီတက်ဖွဲ့များကိုတော်လှန်ရေးမဟာမိတ်တက်ဖွဲ့များကမိုင်းခွဲပစ်ခတ်တိုက်ခတ်ရာစစ်သား50အုပ်ထက်မနည်းအသုံကြောင်ဒိဒကာကွယ်တက်ဖွဲ့များ၏ထုတ်ပြန်ချက်အရအတိရပါတယ်စကိုင်းတိုင်းပလဲမျိုးနෑအင်မတီကျွာအနီးတွင်အတန်းဖက်စစ်ကောင်စီတက်လက်ပစီပြူစောတီတက်ဖွဲ့များနဲ့ပြည်သူတော်လှန်ရေးတက်မတော်ပီအာအာမေလ၇ရက်နေ့နဲ့၈လရက်နေ့တွင်တိုက်ပွဲများစစ်ကောင်စီဘက်မှ ဆက်တံဦးသိဆုံးကအများပြဓာယရကြောင် PRR ကတည်ရင်ထုတ်ပြန်ပါတယ်အကျံဖက်စစ်သားများနဲ့ပြူစောတီများစစ်ချောင်းထိုးရလန်ကြောင်ကို PRR ကမိုင်းအလုံး40ကျော်ဖြင့်ဖောက်ခွဲတိုက်ခိုက်ပြီးအပြန်အလှန်ပစ်ခတ်မှုဖြစ်ကာတိုက်ပွဲပြင်းထန်ခဲ့ကြောင်ပြီးတော့တော်လန်ရေးတက်မတော်ဘက်မှအထူးခိုင်းမရှိဆုတ်ခွာနိုင်ကြောင် PRR ကထုတ်ပြန်ထားပါတယ် စက္ကန့်အများတဆင်ရွှေဘုံမျိုးအနီးသို့မဟာမိတ်များနဲ့ပူပေါင်းတိုက်ခိုက်ရန်စစ်ကြောချီလာတော့ Black Wolf PDF တပ်ဖွဲ့များတီကျေးရွာတရွာအနီးတွင်ဝင်းရောက်နှာနေစဉ်ကျေးရွာအာမိရှူရလာရောက်တော့စစ်ကောင်စီတပ်များနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ် မေလ၁၄ရက်နေ့မွန်းလွဲ၂၅မိနစ်တွင်အဆိုပါစစ်ကောင်စီတပ်ဖွဲ့ကိုမိုင်းခွဲတိုက်ခိုက်ရာထိခိုက်ဒေဆုံမှုများရှိကြောင်းနှစ်ဖက်ပြစ်ခက်တိုက်ခိုက်မှုများတွင်လည်းစစ်ကောင်စီဘက်မှထိခိုက်မှုရှိကြောင်းစစ်ကောင်စီတပ်ဖွဲ့များသည်တေဆုံဒဏ်ရာရစစ်သားများကိုပြန်လည်ဆွဲယူသွားကြောင်းစစ်သားတေဆုံမှု၆ဦးမှ၁၀ဦးကြာရှိနိုင်ကြောင်း Blackwood PDF အဖွဲ့ကထုတ်ပြန်ထားပါသည်။ဇဂိုင်းတိုင်းချောင်းဦးမြို့နယ်တွင်မန္တလေးဘက်မှတက်လာသောစစ်ကောင်စီတပ်ဖွဲ့၏အန်ဇာတုံးကားနှစီကိုဂွေးပင်တုံးနှင့် ပေါ်မြင့်ကြီးကင်းသားရှိတရားပေါ်တွင်မေလာဆလေးရဲ့နက်နက်09:50မိနစ်ခန့်အချိန်6ဦးစီရီနဲ့မဟာမိတ်တပ်ဖွဲ့များကမိုင်းခွဲတိုက်ခတ်ရာအန်စာရောကားတစီးမှမိုင်းထိပြီးလမ်းမေးကျောက်တဲထိုးကျသွားကြ။စစ်သား20ဦးခန့်အေးဆုံနိုင်ကြောင်6ဦးစီရီကသတင်းထုတ်ပြန်ပါတယ်။ အဆိုပါမိုင်းခွဲတိုက်ခိုက်မှုကိုချာအိုးမျိုးနယ်တော်လန်ရီတက်ချာအိုး Revolution Army CRA Farmer Revolution Force CHUF RF Black Eagle Defence Force MMU ခန္ဓာရတိတ်ငံ CDSOM မြင်းမို Civil Revolution Force CRF ဂျာမနီတပ်ဖွဲ့ချာအိုး Revolution Army နှင့်တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြောင်းသိရပါသည် ကချင်ပြည်နယ်အင်းတော်မြို့ညောင်ပင်နဲ့နမ့်တောင်းဆဲအကြွင်အကျမ်းဖတ်စီက္ကစီတက်ဖွဲကိုအင်းတော်ကြီး PDF က2014ရဲ့နေ့နေ့လယ်7:20တွင်မိုင်းခွဲတိုက်ခတ်ရာစစ်သား၈ဦးသေဆုံးပြီး15ဦးဒဏ်ရာရကြောင်းအင်းတော်ကြီး PDF ထံမှသိရှိရပါသည် မေလ7ရက်နေ့ညတွင်လေနပ်ပတဲနှင့်လွေမွန်ကြားတွင်စစ်ကောင်စီတပ်ဖွဲ့ကို KIA PDF ပူပောင်တပ်ဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့ပြီးစစ်သား30ဦးသေဆုံးကအများပြဒဏ်ရာရခဲ့ကြောင်း NGO PDF ကသတင်းထုတ်ပြန်ထားပါတယ်။မကွေးတိုင်းမြိုင်မြို့နယ်တွင်ကြောက်ခွဲရဲနေမည်စခန်းကို PDF ပူပောင်တပ်ဖွဲ့လက်နက်ကြီးများဖြင့်ပစ်ခတ်ရာစစ်သား5ဦးသေဆုံးသွားကြောင်း Black Goat ပြည်ချတပ်ဖွဲ့မြိုင်မှသတင်းနှင့်ပြန်ကြားရေးဌာဝန်ခံမိုးဆက်ကပြောဆိုပါတယ်။ မေရာ7ရက်နေ့မွန်လရဲ့နှနာရီအချိန်မြန်မြွ့နယ်အနောက်ပိုင်းကြောက်ခွဲရေနံမြေဝဲတူရှိစစ်ကောင်းစီစခန်းကို Black God ပြောက်ကြတာဖွဲ့နဲ့မဟာမိတ်ပူပေါင်းအဖွဲ့များက40မမ60မမ80မမလက်လုတ်လက်နဲ့ကြီးများဖြင့်အချက်20ခန့်ပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်းစီတပ်သား9ဦးထပ်မင်းရဲ့တေဆောင်သွားခဲ့ကြောင်ဒီရှိရပါတယ် စက္ကူစီတက်တာများကလည်းလက်နေငယ်များဖြင့်ပြန်လဲပိတ်ခတ်ခဲ့တော်တယ် PDF ရေးပေါ်များဋိခိုင်မှုရှိကြအောင်တိုက်ခိုင်မှုကို Black God ပြောက်ကြတ်ဖွဲ Future Generation ပြောက်ကြတ်ဖွဲ502ပြောက်ကြတ်တဖွဲနဲ့ဒေသခံ Local PDF များပူးပေါင်းတိုက်ခိုင်ခြင်းဖြစ်ကြအောင်ဒီရှည်ရပါတယ် ဘဂိုတိုင်းတောင်ကိုခရိုင်တက်မဟာနှင့် ਨੇ မည်အတွင်းမှာစက်ကော်စီတက်စခန်းများ၁၀ရက်အတွင်းရုတ်သိမ်းရန်နဲ့မရုတ်သိမ်းပါကနောက်ဆက်တွဲကိစ္စများတာဝန်မယူပါဘူးလို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကတရဝင်းသတိပေးချက်တရက်ကိုမိလ၁၀ရက်နေ့နေ့ဆွဲဖြင့်ထုတ်ပြန်လိုက်ပါတယ် KNR တွေတည်ရင်နေမြေများတွင်စစ်ကောင်စီတက်ခံများတက်ဆွဲထားခြင်းဒီဆယ်စုနှစ်များစွာကြာမြင့်နေပြီးကရင်လူထုနဲ့တိုင်းရင်းသားပြည်သူများအထွတ်ညှိတိကောင်းချိုမှမရှိတဲ့အပြင်အနောက်ရှေ့အဟံတာများဖြစ်ပေါ်စေကြောင်းအထူးသဖြင့်ဗုံမဒီစခန်းတောင်ကြီးစခန်းရှာစေးဘိုးစခန်းများကြောင့်လူထုမှာကြောက်ရွံ့နေကြခြင်း မိုင်းတွင်များကြောင့်နေစဉ်သွားလာရေးအခက်အခဲဖြစ်ရခြင်းဥတီချက်မဲ့ဖန်စီမှုများပြစ်ခတ်မှုများကိုပြည်သူများကစိုးရိမ်ထိတ်လန့်နေကြသော KNLA ၏သတိပေးချက်တွင်ဖော်ပြထားပါသည်။စစ်ကောင်စီတက်စခန်းများကို KNLA အနေဖြင့်လုံးဝလုံးဝလက်မခံနိုင်ကြောင်းထို့ကြောင့်အသာထုတ်ပြန်သည့်နေ့မှစတင်၍ဆယ်ရက်အတွင်းတက်စခန်းများအပြီးတိုင်ရုပ်သိမ်းရန်နှင့်အဆိုပါရက်ကျော်လွန်၍ဆက်လက်တက်ဆွဲနေပါကနောက်ဆက်တွဲကိစ္စများတာဝန်ယူမည်မဟုတ်ကြောင်းထုတ်ပြန်ကြေညာပါသည်။ KNL IDRI ပြည်တည်မေလာ၈ရည်နေနေရွှဲဖြစ်ထုတ်ပြန်သည့်ပြည်ချင်းဖြစ်၍မေလာ၁၈ရက်နေ့နောက်ဆုံးထား၍စစ်ကောင်စီတက်စကန်များရုတ်သိမ်းထပ်ခွာရမည်ဖြစ်ပါသည်